ကိုလိုက်ရေရွေးရစီရွေးတို့တွေကယုံမမိုက်ရင်လူတွေကတပြီးမချိုက်ချင်းဒီတော့မစိတ်တဲ့ကြလာပြီးမထားပဲအိမ်ပြန်အဖတ်ကိုဆဲလို့မပြင်းနိုင်ရွတ်တာလို့မရတဲ့စိတ်ကအလောက်ကမပြီးသေးခီးဝဲကိုမအားပဲလိမ့်ပြန်ဆရာပြီးလာပါတဲ့နေရာတစ်ခုဘွားရဲ့နေပါ ပြန်ဝဲတိတ်နေတဲ့ရောပြီးစကြဝလာတဲ့ကလေးတစ်ခုပေါ်လာကတည်းကဟောသည်ကဘာဒီရဲ့ဖြစ်ဒီပုံနဲ့ကိုလည်းပြောမိအားလုံးရဲမောလို့ပြောရှင်စကားကိုမုံများမရှိလာပါတဲ့နဲ့သမီးလေးများဝဲရဲ့ငါပြုံးပြပြီးစာသာကြံစာပဲခိုင်ရလမ်းများနဲ့တုံးချသည်ငါကဘာဒီတတ်နေမယ်လုံးဝဆုံးစားမရှိဟာကန်းချင်ပင်လည်းပြင်းနေရဲ့အငွေ့တနေစီလူမြင်ကြတဲ့မြက်ကင်းစိမ့်နဲ့အေးဆက်သက်ဒီညီစွာရှိတဲ့တောင